Ninja ma, juga coba, coba shit tema pare, cempai cempai di apa sih, no? Ini dia cuma ide ya. Jadi, punya senap cede, Roma kanji shit. Roma kanji shit angin, nene setip, no? Kanji shit angin nene ma. Yesus Kristus itu. ตัดสินใจตัดดอกวันนี้ดอกอีตียาดีอพยพตียาอีเลมมาเลยก้าวตีจันตียาอีเลมมาเลยก้าวงาโก้เกิดลูกบีโร่ที่ทำมาเปล่าเลยสรุปที่ทำมาตียาตัวบ้าบ่ตียาตัวบ้าตียาหน้าบ้ากับบาลีสินตัวอพยพตียาเลมมาอพยพตียาเนี่ยตีจันตียาลูกเอ๋อพยพมาตัวอพยพตียาสีเดตีจันตียาสีเด นั่นถ้าเตียาจะบอกว่าปีนี้เตียาเสร็จแต่ไอ้ที่ปีนี้เตียาสุดาเลยฟ้าอับเสร็จตัวก็ปูบีอาจีลาเดี๋ยวจะอับเสร็จเตียาอับเสร็จปูบีอาจีลาปีนี้เตียาก็อับเสร็จเตียาอับเสร็จปูบีโอชิเดปีนี้มาไอ้ที่ปีนี้เตียาฮะอับเสร็จเตียาเดี๋ยวช้าปูบีเทช้าอะไรปูบีอาเก่าหน่าเลยแต่เมื่อลูกก็ไอ้ที่ปีนี้เตียากูลูกก็มาเลเซียเลยเดี๋ยวจะ ไอ้ที่อพยพเตียก็ลู่เทม่าปูบีลู่ลู่ลาดลู่ไอ้ที่อพยพเตียอาพยพลู่ฮาปาพยพเลยส่วนตีจันเตียพยพตีจันเตียก็ลู่เทม่าปูบีเนียยาตัวแต่จำว่าลู่เอ็ดเจม่าเป็นเตียเรื่องสีเดลส่วนคุณอพยพเตียสีเดตีจันเตียสีเดปีนี้เตียสีเดที่เตียตัวมาฮะลู่เอ็ดทำไมลู่เอ็ดแต่ตอนเดชเอามาที่เตียตัวมาก็ลู่ก็เนี่ย นั่นไม่รู้เยอะแต่ตอนเดชเอามาดีเตียตัวมาก็รู้ว่าเนี่ยได้ไหนเจ็บมอสิเลทเจอเราพยายามกับปีนี้เตียไปเลยไอ้ปีนี้เตียมาตายคิงตัวกับอพยพเตียเนี่ยตีจันเตียก็นั่นสูอพยพอาดานเนี่ยอีวาเชม่าลูลูกาสรุปเตียยังเด็กเบิกาตัวอเมียมันเนี่ยอเมียสีเดอเมียพิษเตียสุราดิเมียมันเนี่ยตัวอเมียสีเดอเมียพิษ สุดเอร่ากันเตียลูกคอไอ้กูจุนงาจุนงาเอ็มันนี่วิโรมาเตะเป้าเตะนิมิอาเชนเนบเออจุนงาโมเนมาตัดตัดเตะเป้าเตะนิมิอาเชนเนบเมสเซอร์มาเปลี่ยนตัดตัดเตะเป้าเตะนิมิอาเชนเนบจุนงาโฮสิงคโปร์มาเปลี่ยนตัดตัดเตะเป้าเตะนิมิอาเชนเนบสุดเอร่ากันบาร์สอแมนเดียเอร่ากันเตียลูกคอเตียสุดา
ကားတဲ့ပေါ်မှာအသေးခံတဲ့အခါမှာလူသည်ဘာဖြစ်ခံရလဲဆိုရွေးနှုတ်ချင်းခံရရွေးနှုတ်ချင်းခံရအဲ့တော့ဖခင်ရဲ့အကျက်စီရွေးချက်ထဲမှာကားတဲ့မတိုင်ခင်သည်ခရစ်တော်ဟာကားတဲ့မတိုင်ခင်မှာသူဟာအသွေးအသား၌လူလာဖြစ်တယ်ကားတဲ့မတိုင်ခင်မှာခရစ်တော်သည်ကားတဲ့ပေါ်မှာအသေးမခံခင်ခရစ်တော်သည်မြေကြီးပေါ်လာတဲ့အခါမှာအသွေးအသား၌လူလာဖြစ်တယ်အသွေးအသားနဲ့လူလာဖြစ်ခြင်းဒီဘာအတွက်လာဖြစ်တယ်လဲဆိုရင်သင်နဲ့ကျွန်ုပ်ကိုကယ်ဖို့ဖြစ်တယ်သင်နဲ့ကျွန်ုပ်ကိုရွေးနှုတ်ဖို့ဖြစ်တယ်သင်နဲ့ကျွန်ုပ်ကိုသင်နဲ့ကျွန်ုပ်ထဲမှာရှိနေတဲ့လူဟောင်းသင်နဲ့ကျွန်ုပ်ထဲမှာရှိနေတဲ့အပြစ်တရားကြီးကိုသင်နဲ့ကျွန်ုပ်ထဲမှာရှိနေတဲ့အဲ့ဒီဟောင်းနှံနေတဲ့ယိုရွင့်ပျက်စီးနေတဲ့အရာမှသမျှကိုကားတိုင်းပေါ်မှာအမင်္ဂလာအားလုံးကိုအဆုံးသတ်ဖို့အတွက်မြေကြီးပေါ်မှာ33နှစ်ခွဲအသွေးအသားနဲ့လူလာဖြစ်ရတာဖြစ်အသွေးအသားနဲ့လူလာဖြစ်ရအဲ့တော့သခင်ယေရှုကမြေကြီးပေါ်မှာသင်တဲ့တဲ့ကိုရွေးနှုတ်ချင်းစီမံခဲ့အတွက်33နှစ်ခွဲမြေကြီးပေါ်မှာအသက်ရှင်တဲ့အခါမှာအသွေးအသား၌သူဟာလူလာဖြစ်တဲ့အခါမှာသင်တဲ့ကျွန်တော်ရဲ့ချိန်ချင်းအမင်္ဂလာအားလုံးကိုအဆုံးသတ်ဖို့အနုလက္ခဏာဆောင်တဲ့အရာအဟောင်းမန္တမြ negative ဖြစ်နေတဲ့အရာမန္တမြကိုအဆုံးသတ်ဖို့အတွက်သူဟာဘသူရဲ့အကူအညီမှမလိုဘူးသူတူဒီနဲ့မြေကြီးပေါ်မှာအသက်ရှင်ပြီးတော့မှသူတူဒီရဲ့လှုပ်ဆောင်ပေးခြင်းအဖြစ်ကားတဲ့ပေါ်မှာကျွန်တော်တို့ရဲ့အနုလက္ခဏာဖြစ်တဲ့အရာကျွန်ုပ်တို့မှာရှိနေတဲ့အမင်္ဂလာကျွန်ုပ်တို့မှာရှိနေတဲ့ကြင်ကျင်ကျွန်ုပ်တို့မှာရှိနေတဲ့ negative နဲ့ဆိုင်တဲ့အရာအားလုံးကိုကားတိုင်းပေါ်မှာအဟောင်းမန္တမြတ်အရာအားလုံးကိုကားတိုင်းပေါ်မှာအဆုံးတတ်ပေးလိုက်တယ်အဲ့ဒါဟာဘာလဲဆိုရင်အသွေးအသား၌လူလာဖြစ်ခြင်းအဖြစ်ကျွန်တော်တို့ရဲ့ကြင်ချင်းအမင်္ဂလာအနုလက္ခဏာဆောင်သောအရာအားလုံးကိုဟောင်းတဲ့အရာမန္တမြတ်အားလုံးကိုကားတိုင်းပေါ်မှာအဆုံးတတ်ခဲ့လိုက်အဆုံးတတ်ပြီးတော့မှတေခြင်းကပြန်ရှင်တဲ့အခါမှာရှင်ပြန်ထမြောက်ခြင်း၌ခရစ်တော်သည်အသက်ရှင်စေတတ်သောဝိညာဉ်တော်ဖြစ်သွားတယ်။တေခြင်းကပြန်ရှင်တဲ့အခါမှာထမြောက်ခြင်းထဲမှာခရစ်တော်သည်ဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်။အဲ့ဒီကားတိုင်းမတိုင်ခင်တုန်းကယေရှုဟာလူခရစ်တော်ဟာဖျားယေရှုနဲ့ခရစ်တော်ဟာတတ်သက်စီဖျားခွဲပြီးအလုပ်လုပ်တယ်။လူကလူဖျားကဖျားတို့တော်လည်းပဲကိုခန္ဓာတစ်ခုထဲမှာလူကလူဖျားကဖျားတတ်တတ်စီဖျားကခွဲပြီးအလုပ်လုပ်ဒါပေမဲ့အဲ့ဒီတေခြင်းကိုဖြတ်ကျော်ပြီးတဲ့နောက်ပိုင်းမှာယေရှုကိုဒါကြောင့်မို့ရောမအခန်းကြီး၈အငယ်၁၁မှာကြမ်းပိုက်တစ်ပိုက်ထဲမှာပဲနှစ်မြည်နှလုံးရေးထားတယ်ထို့မြတ်မကယေရှုကိုတေခြင်းမှထမြောက်စေတော်မူသောဖျားခင်ရဲ့ဝိညာဉ်တော်သည်တင်တို့အထက်၌ကင်းဝတ်တော်မူတယ်နောက်တစ်ခုကခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူသောဖခင်သည်တင်တို့အထက်၌ကိဝတ်တော်မူသောမိမိဝိညာဉ်တော်အဖြစ်အဲ့တော့ရောမ8:17မှာယေရှုကိုတည်ခြင်းကထမြောက်ခရစ်တော်ကိုထမြောက်စေတော်မူသောဖခင်၏ဝိညာဉ်ယေရှုထမြောက်တာပါတယ်ခရစ်တော်ထမြောက်တာပါအဲ့ဒါကဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ဒါဆိုရင်အသေးမခံခင်တုန်းကယေရှုဆိုတဲ့လူသားအနေနဲ့ဖခင်လှုပ်တာကကျွန်တော်တို့ရဲ့အဟောင်းမန္တမြအားလုံးကိုတုတ်တင်စီရင်ဖို့အတွက်ယေရှုထဲမှာယေရှုရဲ့အသွေးအသားထဲမှာကျွန်တော်တို့ရဲ့ကြင်ချင်းအမင်္ဂလာအားလုံးကိုထည့်ပြီးဖခင်ကအဆုံးသတ်ပလိုက်ခရစ်တော်ထဲမှာကြတော့ပြန်ရှင်ခြင်းအသက်ရှိတဲ့အတွက်ကြောင့်ခရစ်တော်ပြန်ရှင်တဲ့အခါမှာခရစ်တော်နဲ့အတူပြန်ရှင်တော်သူများကိုရှေးမဆွာကတဲ့ကဖခင်ကကြိုတိကြုံမြင်ပြီးတော့မှသင်နဲ့ကျွန်တော်ဒီယေရှုခရစ်ကိုယုံမလားမယုံဘူးလားဆိုကိုကြိုတိတဲ့ဖခင်ဒီယုံကြည်မဲ့လူရဲ့ဝိညာဉ်သူ့ကိုလက်ခံမဲ့လူရဲ့ဝိညာဉ်ကိုပြန်ရှင်မဲ့ခရစ်တော်ထဲမှာဖခင်ကကြိုရွေးကောက်ပြီးထည့်ထားတယ်ထည့်ထားပြီးတော့မှတေခြင်းကပြန်ရှင်တဲ့ခါမှာခရစ်တော်ကတေခြင်းကပြန်ရှင်တဲ့ခါမှာအရှင်ဦးဆုံးတေခြင်းကပြန်ရှင်တဲ့သူဟာတားဦးဖြစ်တဲ့ယေရှုဖြစ်တယ်အဲ့ဒီတားဦးဖြစ်တဲ့ယေရှုထဲမှာ
耶稣的基督呢，将血比了嘛，基督血呢，天嘛，这侬都得来的，阿娘都认出来了。基督变血呢，看嘛，把他妈乌中血呢，打乌哈，路打耶稣去了。哎，你看嘛，对症啊，基督变血了，耶稣来血呢，基督来血比，家人也得病。对这个变现来看嘛，现变他们要进来，看到的路来撇，拍牙来撇，搞得没单看懂啊，路得得，拍牙得得，拍牙个对比露露。大妹妹，对这个变现比现变他们要进来嘛，路的拍牙，拍牙的路撇撇，路拍牙，拍牙路，拍牙来撇，路来撇的，看到一啊，对大的。为年那看到撇多了，耶稣一过看到的，为年那看到撇比，而你耶稣一过看到，太太嘛，拍呀也碰到过个，得他太，拍呀路路拍呀，拍呀那路哈，哎嘛腰那包西多比，拍呀来撇，路来撇多，啊酷啊，怎么，怎么个，把我变的阿顿他的，哎嘛明白了，哎罗。哎，你 power bank 嘛，他们 USB 高啊，的 power 他，的 power bank 他们是你的 R 的，的 USB 高啊，所以比如嘛 ，phone 他个他们高价的 USB 高后边呢 ，phone 个阿对呢差价高起来，的配个 USB， 的配个阿对呢差价高，这他们的就哈的就这边，的 power bank 这个阿个 ，phone 他个全部对都哈。没多嘞，高那拍戏呀！哎罗，对这个变身的耶稣基督，拍呀拍清张，拍呀也得宝得爸爸个右手臂，都得得将那路拍清张，路拍的对那真到一五年才个，拍呀一拍清阿龙个右手臂，路拍的对那真到才个，都得太白了呀的，那拍把刀。就给多多，不要也牺牲暴露北京个乐康地点来透露北南多，那是西郊撇多多，耶稣撇撇多嘞。哎们，哎的耶稣撇的，北京啊变现在看嘛，啊得现在得到五年撇的喽，都的，保西他到五年多来撇，哎的耶稣撇的。那都苦，把那批来水，啊！但现在得到五年多一得呀，批的，得呀，都表来得着，都哈，五年多一得呀，等你一批，啊，得得呀，哎，你得呀哈，啊苦，哎你。对这个的耶稣克阿德点没先看成绩，等你阿批耶稣对这个点没先看成绩，他们要先没先看成绩，如果阿面阿南真的得呀东巴西的了就能表，阿别的呀，对真的呀，别那的呀哈，如果阿面阿南真，特别么哎你如果阿面阿南真的阿别的呀也，对真的呀也，别那的呀也。奶奶的呀的把我拍呀个路个太过太皮来路为年太过拍呀太皮来但是阿库阿里的呀东巴的对呀阿边边嘛心里比较嘛阿里的呀东巴过奥面的的呀皮的那他拍呀太皮来的的呀个巴里是阿德先生得到为年多一的呀皮的哎，你五年多一得牙数了，啊，别得牙骨来奶，得真得牙骨来奶的，别捏得牙骨来，别挖送你死的，因为，他叫拍牙干的，啊，别得牙骨没拍骨，得真得牙骨来，没送别骨，没切出来骨，拍牙干，啊，别得牙呢，得真得牙骨熬面的，啊，别得牙也得真得牙骨熬面焦软奶的。Victory, our mean gin chitte. The yard, the bargo, where Payaga, then tell General Tego Payaga, tap be like,
ဲ့ဒါကဝိညာဉ်တော်တရားဖြစ်တယ်အဲ့ဒီဝိညာဉ်တော်တရားဆိုတာအပြစ်တရားကိုအမြဲနိုင်နေတယ်အဲ့ဒီဝိညာဉ်တော်တရားဆိုတာတည်ခြင်းတရားကိုအမြဲနိုင်နေတယ်နောက်တစ်ခုပြည့်ညတ်တရားကိုဖခင်ကမဖယ်ဘူးပြည့်ညတ်တရားကိုကြော်လွန်စေတဲ့ပြည့်ညတ်တရားကိုပြည့်ဝပြည့်စုံစေတဲ့ဒါကြောင့်ယေရှုကပြောတယ်ငါဟာပြည့်ညတ်တရားကိုဖြစ်တော့ဟိုချစ်ဖြတ်ခြင်းကလာတာမဟုတ်ဘူးပြည့်စုံစေခြင်းကလာဒါဆိုအဲ့ဒီပြည့်ညတ်တရားဆိုတာဖခင်ကမဖယ်ဘူးအဲ့ဒီပြည့်ညတ်တရားကိုပဲပြည့်ညတ်တရားအတိုင်းစိတ်နိုင်ုံတမကပြည့်ညတ်တရားကိုပင်ကြော်လွန်အောင်မြင်စေတဲ့ကျွန်တော်အသွင်းချက်ကနေကြင်လျှောက်ပေးမဲ့ဝိညာဉ်တော်တရားအသက်တရားကိုပဲတင်နဲ့ကျွန်တော်ရဝိညာဉ်ထဲကိုဖခင်ကထည့်ပေးလိုက်တာဖြစ်တယ်အာမင်ဒါဆိုညီကိုမောင်နှမတို့တင့်ထဲမှာကျွန်တော်အထက်မှာရှိနေတဲ့ဝိညာဉ်တော်တရားဆိုတာအခုကျွန်တော်တို့ကိုနှိပ်စက်နေတဲ့အပြစ်တရားကိုလည်းအောင်မြင်တဲ့တရားဖြစ်တယ်အခုတင်တဲ့ကျွန်ုပ်ကိုတသက်လုံး၆လက်နေတဲ့ပြည့်ညတ်တရားကိုလည်းပြည့်ပြည့်စုံစေတဲ့တရားဖြစ်တယ်တတိမကဘူးနော်တည်ခြင်းတရားကိုပင်တသက်လုံးကြောက်နေရတဲ့တင်တဲ့ကျွန်ုပ်ကိုလည်းသူ့ရဲ့ရှင်ချင်းအသက်တကိုးနဲ့တင့်ချဲကရှင်ပေးမဲ့တရားဒီတည်ဝိညာဉ်ထဲမှာစင်ဆက်မပြတ်အလုံးလုံးနေပြီဖြစ်တယ်အာမင်ကိုယ်တော်အလုံးလုံးပါလို့တင်ဆုတောင်းစီရမလို့ဘူးကိုတော်ဒီအလုံးလုံးနေပြီဖြစ်တယ်ကိုတော်ဒီကိုတော်ရှင်ပေးပါလို့တင်ပြောစီရမလို့ဘူးရှင်ပေးနေတာဖြစ်တယ်အဲ့ဒီလုံးပေးနေတယ်ရှင်ပေးနေတယ်စီးစင်းနေတဲ့ဝိညာဉ်တော်တရားရဲ့လှုပ်ဆောင်ခြင်းကိုပဲကျွန်ုပ်တို့မြင်တွေ့ဖို့ဖြစ်ပါတယ်အာမင်လုံးပေးဖို့ထက်လုတ်နေတဲ့အရာကိုမြင်တွေ့ဖို့ပဲကျွန်တော်ဆုတောင်းအောင်မယ်စီစင်ပေးဖို့တဲ့စီစင်နေတဲ့အရာကိုပဲကျွန်တော်တို့မြင်တွေ့ပြီးအဲ့ဒီဖျားစီစင်နေခြင်းကိုပူပေါင်းဖို့ပဲဖြစ်ပါတယ်အာမင်ဒါကြောင့်မို့တစ်ခါခါမှကျွန်တော်တို့ရဲ့အတ္တတာထဲမှာဖျားရဲ့ဝိညာဉ်တော်ဒီအမြဲတမ်းအလုံးလုံးအမြဲတမ်းအလုံးလုံးဒါဆိုရင်နော်အဲ့တော့ကဘာဦးကျမ်းထဲမှာလေကဘာဦးကျမ်းထဲမှာအခန်းကြီးတစ်အငယ်နဲ့ဖျားဖန်ဆင်းတဲ့ကဘာကတဲ့ကောက်ကင်လက်မြကြီးကိုဖျားဖန်ဆင်းတဲ့တိတ်လှတဲ့ကဘာဖြစ်တယ်ဒါပေမဲ့အဲ့ဒီကြားထဲမှာဟေရှာယ14ပေါ့နော်ဟေရှာယ14ဆိုတာနတ်ဆိုးကကဘာမြကြီးဖျားဖန်ဆင်းတဲ့ကဘာမြကြီးကိုဖြစ်စီပလိုက်တယ်ဖြစ်စီပလိုက်တဲ့အခါမှာတဲ့ကဘာမြကြီးကအစင်းတသက်မရှိဘူးလွတ်လပ်လာဟာဖြစ်ပြီးတော့မှရေဖုံးလန်းသွားတယ်တတိယဖြစ်ကဘာမြကြီးဟာဘယ်အောက်ကိုရောက်သွားသလဲဆိုရေအောက်ရောက်သွားကဘာမြကြီးကရေအောက်ရောက်သွားကဘာမြကြီးကရေအောက်ထဲမှာမြုပ်သွားတယ်ဒါဆိုခုနဖျားဖန်ဆင်းထားတဲ့ကဘာမြကြီးကမရှိဘူးလားရှိတယ်ဒါပေမဲ့တွေ့ရလားမတွေ့ရဘူးဘာဖြစ်နေလဲရေအောက်ထဲမှာမြုပ်နေလို့ဒါပေမဲ့အဲ့ဒီရေမျက်နှာပြင်ပေါ်မှာဝိညာဉ်တော်လှုပ်ရှားလာတဲ့အခါကျတော့အဲ့ဒီမြုပ်နေတဲ့ကဘာမြကြီးကပြန်ပေါ်လာတယ်ညီကောင်မတို့ဒီကနေ့ကျွန်တော်အသက်တာထဲမှာဖခင်ကဖန်ဆင်းခြင်းအဟောင်းကိုဖခင်မလုပ်ဖခင်ကအခုတင်းနဲ့ကျွန်တော်အသက်တာထဲမှာတည့်ရဲ့ဝိညာဉ်ထဲမှာအသက်ရှင်စီတက်သောဝိညာဉ်တော်သူကိုယ်တိုင်ဒီတင့်ထဲမှာရှိနေပြီးတော့မှတင့်အထဲမှာဖန်ဆင်းခြင်းအသက်ကိုပြုနေတော်ဖခင်ဖြစ်တယ်ဖန်ဆင်းခြင်းအဟောင်းကအပြစ်မှာရှိခဲ့ဖခင်ကအခုကျွန်တော်တို့နေထိုင်တဲ့ကဘာမြကြီးကိုဖန်ဆင်းခြင်းအဟောင်းအဲ့ဒီဖန်ဆင်းခြင်းအဟောင်းကိုဖခင်ကမပြုတ်ပြင်တော့ဘူးဒီကဘာကြီးကိုဖခင်မပြုတ်ပြင်တော့ဘူးဒီကဘာကြီးကိုဖခင်ကထပ်ပြီးမဖန်ဆင်းတော့ဘူးသို့တော့ဖခင်ကအမြဲတမ်းအစ်စ်ကိုဖန်ဆင်းတဲ့ဖခင်ဖြစ်တဲ့ဆရာကိုနားလည်စေချင်ဖခင်ဒီအမြဲတမ်းအစ်စ်တော်အရာကိုဖန်ဆင်းနေတယ်ဖခင်ရဲ့ဖန်ဆင်းခြင်းဒီဘယ်တော့မှရက်တက်မသွားဘူးအစ်စ်တော်ဖန်ဆင်းခြင်းဒီဘယ်တော့မှရက်တက်မသွားဘူးသို့တော့အစ်စ်တော်ဖန်ဆင်းခြင်းကိုဖခင်ဘယ်မှာဖန်ဆင်းတာလဲဆိုရင်လူရဲ့အပြစ်မှာမဟုတ်တော့ဘဲနဲ့တည်ခြင်းကနေပြောင်းရှင်ပြီးတဲ့နောက်ပိုင်းမှာရွေးနှုတ်ချင်းခံရတဲ့ယုံကြည်သူဤဝိညာဉ်၌နေပြီးတော့မှအဲ့ဒီယုံကြည်သူရဲ့စိတ်နှလုံးနဲ့အတ္တတာဘဝအထက်မှာဖရာသည်နေတိုင်းအတ္တတော်ဖန်ဆင်းခြင်းကိုတင့်ထဲမှာဖရာကပြုတ်နေတာဖြစ်တယ်အဲ့ဒီဝိညာဉ်တော်ဟာတဲ့ရေမျက်နှာပြင်ပေါ်မှာလှုပ်ရှားတဲ့အခါမှာ
คุณน่ะพุ่งล้วนตัวได้ไอ้ห่าไม่ใช่ดาไม่พอกูใช่แต่แบบเนี้ยนิ่มๆเลยไอ้นี่นิ่มๆได้ไอ้ห่าอารมณ์นี่เปลี่ยนปอล่ะดีกว่ามามารู้ตีนห่าบอร์นเกนผิดแต่นี่ตีนเนี่ยจนเอาแท้มาตีจริงก็เปลี่ยนชินเนี่ยเยซูคริสต์วิญญาณตัวตีวิญญาณแท้ก็ย่ำลาได้นี่ก็ซะปี้တော့มาตีนแท้มาพยาแท้ทาไปเนี่ยพยาเยอสวนพยาเยขွန်อาพยาเยผิดชินพยาอิตยาพยาอิอัตตตะโกดิตื่นแท้มาชิเน่ปิดาဖြစ်တယ်พยาอิเจซูတော်ရဲ့ကြွယ်ဝခြင်းဒီတင့်แท้มาชิปิดาဖြစ်တယ်တို့တော့ဘာဖြစ်နေလဲတည်ခြင်းဆိုတဲ့ခုနပြောတဲ့ဖန်ဆင်းခြင်းအဟောင်းကြအစင်းသွားတဲ့လူဟောင်းဆိုတဲ့ကျွန်တော်တို့ရဲ့အတ္တကျွန်တော်တို့ရဲ့မာနကျွန်တော်တို့ရဲ့ဇာတိဖြစ်တဲ့အရာတွေကဖျားထက်ထားပေးတဲ့အရာကိုဖုံးလွှမ်းနေတယ်တကယ်တော့မရှိတာမဟုတ်ဘူးရှိတယ်။ဘာဖြစ်နေလဲ။နစ်မြုပ်နေတာ။ပျောက်ကွယ်နေတာ။ဖုံးလွှမ်းနေတာ။အောက်ကိုကျနေတာ။အောက်ကိုရောက်နေတာ။ဒါကြောင့်မို့ဖခင်ကဘာဖြစ်ဖို့လိုတဲ့ဆိုဝိညာဉ်တော်ဒီတဲ့အထဲမှာစင်ဆက်မပြတ်လှုပ်ရှားနေဖို့လိုတယ်။အာမင်။အဲ့ဒီယေမျက်နှာပြင်ပေါ်မှာဝိညာဉ်တော်ကလှုပ်ရှားတဲ့အခါမှာပျောက်ဆုံးနေတဲ့အရာပြန်ပေါ်လာတယ်။နစ်မြုပ်နေတဲ့အရာပြန်ပေါ်လာတယ်။ဖုံးကွယ်နေတဲ့အရာပြန့်ပေါ်လာတယ်။တင့်တက်တာထဲမှာဖျားထက်ထားပြင်မဲ့ဇာတိကြောင့်လောကကြောင့်မာနကြောင့်ဖုံးကွယ်နေတဲ့အရာတွေအများကြီးရှိတယ်။တကယ်တော့မရှိတာမဟုတ်ဘူးရှိတယ်။ပျောက်ဆုံးနေတာ။မရှိတာမဟုတ်ဘူးရှိတယ်။ဖုံးကွယ်နေတာ။မရှိတာမဟုတ်ဘူးရှိတယ်။နစ်မြုပ်နေတာ။ညီကောင်မောင်တို့အဲ့ဒီဖုံးကွယ်ခြင်းနစ်မြုပ်ခြင်းခံရတယ်။ကျွန်တော်မျက်နှာဖုံးတက်ခြင်းခံရတယ်။ကျွန်တော်ဒီကျွန်တော်ကမမြင်အောင်နှက်ဆိုးရဲ့ကာထားခြင်းခံရတယ်။အဲ့ဒီအရာချက်ကနေပြန်ပေါ်လာဖို့ recover ပြန်ဖြစ်ဖို့ပြန်ပေါ်လာဖို့ဆိုတာဘာလို့အပ်တယ်လဲဆိုဝိညာဉ်တော်ရဲ့ရေမျက်နှာပြင်ပေါ်မှာလှုပ်ရှားခြင်းလို့အပ်တယ်အတိတ်ပဲကဝိညာဉ်တော်တရားကတင့်အထက်မှာစင်ဆက်မပြတ်လှုပ်ရှားနေခြင်းကိုတင့်သဘောတူဖို့လိုတယ်ရေဆိုတာတည်ခြင်းဒီကနေ့ကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာအထက်မှာတည်ခြင်းကဆက်လက်ပြီးအလုံးလုံးဒါပေမဲ့အဲ့ဒီတည်ခြင်းထဲမှာတည့်ရဲ့စိတ်နှလုံးကြီးဖျားဘက်ကိုဖွင့်လိုက်တာနဲ့အဲ့ဒီရေမျက်နှာပြင်ပေါ်မှာဝိညာဉ်တော်လှုပ်ရှားတကယ်သူကျွန်ုပ်တို့ရဲ့အတ္တသားထဲမှာဖျားရဲ့ဝိညာဉ်တော်ဟာလှုပ်ရှားလာတဲ့အခါမှာကြောက်ဆုံးနေတယ်လို့ထင်ရတယ်။ဖျားပေးထားပေမဲ့မခံစားရတဲ့အရာအလုံးကိုတင်တည့်ရပြီးတည့်ရတွေ့ကြုံခံစားလာရဖို့ရှိတယ်ညီကောင်မတို့။အဲ့တော့ကျွန်တော်တို့ကဘာဖြစ်ဖို့လုပ်လဲ။ MR မှာကျွန်တော်တို့ပြောတယ်ကျွန်တော်တို့ဒီအလုံးအလုံးပြင်းပြသောဆန္ဒရှိဖို့လိုတယ်အလုံးအလုံးပြင်းပြသောဆန္ဒရှိဖို့လိုတယ်ဝိညာဉ်တော်ဖျားဝိညာဉ်တော်တရားကျွန်တော်အထက်မှာကိုတော့လှုပ်ရှားစီးစင်းနေခြင်းကိုကျွန်တော်မြင်တွေ့လိုပါတယ်ကိုတော့ကိုခံစားလိုပါတယ်လို့ဘာလို့ပို့လို့လဲအလုံးအလုံးပြင်းပြတဲ့ဆန္ဒနဲ့ဝိညာဉ်ဘက်ကိုဖျားဘက်ကိုသုံးဝင်ဖို့လှည့်ပြန်ဖို့လိုတယ်နော်နေ့တိုင်းမှာကျွန်ုပ်တို့ဒီဖျားแท้ကိုလှည့်ပြန်လာဖို့လိုတယ်ကျွန်ုပ်တို့ရဲ့အသွေးကျွန်ုပ်တို့ရဲ့အတိညာဏ်ဒီဖျားဘက်ကိုလှည့်တည်ဖို့အလွန်အလွန်အရေးကြီးတယ်ညီကောင်မောင်တို့အဲ့တော့ရောမခုနှစ်ဟာအသွေးအသားနဲ့ရှိတော်လူကိုဆုလို့တယ်နော်ရောမရှစ်ဟာဝိညာဉ်တော်နဲ့ရှိတဲ့အခါမှာဝိညာဉ်တော်တရားရဲ့လှုပ်ဆောင်ခြင်းတနည်းအားဖြင့်ဝိညာဉ်တော်ဒီဘာဖြစ်သွားလဲဆိုတော့တရားဖြစ်သွားတယ်။ပေါင်းစည်းထားတဲ့ဝိညာဉ်တော်ဖြစ်သွားတယ်။လွတ်ချင်းချမ်းသာကိုပေးမဲ့တရား။နောက်ဆုံးကိုယ်ကပြောရင်သေတတ်သောကျွန်ုပ်တို့ဤကိုယ်ကာယကိုပြင်ရှင်းစေပေးဖျား။ဟိုးအနှက်ဆိုင်သောဝိညာဉ်ထက်မှရှိတဲ့ဖျားကပေါ်ထွက်လာ။ပေါ်ထွက်လာပြီးတော့မှကျွန်တော်တို့စိတ်နှလုံးကိုလည်းသူတိတ်ပိုက်နောက်ဆုံးသေနေတဲ့ကျွန်တော်တို့ဤကိုယ်ခန္ဓာကိုပြင်ရှင်းစေဖို့အတွက်ဝိညာဉ်တော်ဟာအနှက်ဆိုင်ဆုံးကနေပြီးတော့မှအပြင်ဘက်ကိုစီးထွက်လာ။စီထွက်လာတယ်တဲတော်အရာဆိုရင်အပြင်တဲတော်ဝင်းကနေပြီးတော့မှအသက်ရှင်ဆုံးဌာနကိုဝင်းယုံတယ်မကအသက်ရှင်ဆုံးဌာနအထက်မှာရှိတဲ့ဖျားနဲ့တဲတလုံးတဝတိဖြစ်ပြီးတော့မှအပြင်ဘက်ကိုပြန်စီထွက်သွားဖို့လူသေးတယ်ဆိုတဲ့ဟာကိုနားလေရတယ်ဒါကြောင့်ဒီကနေ့ကျွန်တော်အသက်တာအထက်မှာအေးဒီအသွင်းထက်မှာရှိတဲ့ဖျားကကျွန်တော်ရဲ့ရောမစစ်ကြတော့သူကပေါင်းစည်းထားသောဝိညာဉ်တော်ဟာအသက်တရားအဖြစ်လှုပ်ရှားခြင်းအဖြစ်တင်းနဲ့ကျွန်တော်အထက်ကိုကြွလာဖို့အတွက်သူ့ကိုယ်သူဒီပ
တဲ့ရှင်ဂျင်းထဲမှာသူဟာဝိညာဉ်တော်ဖြစ်လာခဲ့အဲ့ဒီဝိညာဉ်တော်ကိုဖခင်ကဗမာထည့်တယ်ဆိုရင်ရောမအခန်းကြီး9ကိုရောက်လာတဲ့ခါကျတော့ရောမအခန်းကြီး9မှာဘာအကြောင်းပြောလဲဆိုရင်လူဟာတဲ့အမျက်တော်ခံရဦးကနေဂယုနာခံရဦးဖြစ်လာတယ်ဆိုတဲ့အကြောင်းကိုရောမ9မှာပြောတယ်ဒါဆိုဦးဆိုတဲ့အရာကိုထည့်ဖို့အတွက်ဖခင်ကရောမရှိမှာသူ့ကိုယ်သူဘာလုပ်လိုက်တယ်လဲဆိုရင်ပေါစီထားတော့အ
두고 부야가 테러메 테러메 오 소라 디그레 아디카 쩐노루의 색 늘롱 ဖြစ် တယ် ကျွန်တော်တို့ ရဲ့ စိတ် နှလုံး ဟာ ဩ ဖြစ် တယ် ကျွန်တော်တို့ ရဲ့ စိတ် နှလုံး ဟာ ဩ ဖြစ် တယ် အဲ့တော့ အဲ့ဒီ ဩ နဲ့ ပတ်သက် ပြီး တော့ မှ ဒီ ကနေ့ ကျွန်တော်တို့ အလုံး တိပိတ အကြောင်း အရာ တစ်ခု ကို ပဲ ဆက် ပြီး တော့ ကျွန်တော် ဝင်မြတ် ခြင်း တယ် တော့ ဓမ္မရယ် ဆိုရင် စတုတ္ထ ဆက်ဆောင် အခန်းကြီး 4 ထဲ မှာ အီလိရှဲ စီကို နော် ပရိုဖက် မ တယောက် ဟော ပရိုဖက် တယောက် ရဲ့ ဇနီး တွေက ရောက်လာ တယ် မယား တယောက် က ရောက်လာ ပြီး တော့ တယောက် ကြား တေ သွား ပြီ ကျမတို့ ဒုက္ခ ရောက် တယ် अच्छे युरा त्यां में पे नहीं ना अच्छे शिंगा खना खना लाताऊं ने बोलो लो या मले इलिशे उला प्योर एक हमा इलिशा बाप्योर ने सो ए तासो ये ने मिनो इमा बाशी चमारो इमा सिबुगा लेबी चना बामा बिशिब तासो ये ने पावन चमाशी ए शिशिल में आलों चेगा ने बोलो सीते बोट ओ अल्लुटे युला बाओ लेदो ओ नो लेदो ओ लेला नीरे तू तागो तू वो लाइक मारा वो ओ अल्लु दे युदा युदा आ शिशिर में ओ अल्लु दे तू इमा थे पिरो मा तगागो पे तगागो पे तगागो पे दे सुरा ऐ तगा सुरा अतुए ता तगा चले ऐ तगा पे दे सुरा चनोरी अतुए तागो चुरा लोकाने ससंदे चनोरी ठिचिंदे या लोचिंदे या सुरे अतुए तागो तगागो पे पलाई थे एक प्लाई पी दो माँ बालों दिले सो ऐ सी बूट है का सी वो ते केरो सी ले मिशी बा बू वैसी का सी थे से बू वैसी का तासो ऐ सी बू अल्लु ने ओ अल्लु को जुला पी दो माँ प्यार का बोले थे लाई डॉ लु बोले खामा ऐ सी बूट है का सी का रे ठला ते केरो ऐ सी बूट है का सी बहो ऐ सी आ प्यार सी आ लारे सी बे प्यार थे आ लारे सी बे प्यार से का वो तुरो का तबो तु लाई सी फे रा गा अम्यो तमी या फे रा मो एली प्रोफेट ये मेमा गा सी फे रा मो सी फे दा दी फया छले एली अम्यो तमी या बालो या रा ने फया सगा को ना ठाव पी रो मा फया ने पू पाव या रा छले यिको मालमा रु खत तई नो अया ये लौ सों जिन ये अजि मि गा असा पु दो तु हा फया छले ता बेमे चनो रु गा बालो या रे फया असा पु दा को चनो रु गा पू पाव या रा छले फया युए शा नहीं रागू चनोरों का पूपाऊ नहीं आ रहा चले फया मजुए शा बने चनोरों युए शा लो में आओ फया मतवा बने चनोरों त्वालो में आओ फया त्वा रागू चनोरों का पूपाऊ चेने त्वा आ रहा चले फया युए ने युए को चनोरों का लाइफ युए आ रहा चले ऐरा को बालू खोले फया ने पूपाऊ चेन लो खोले ऐरो दि� सीगा बदूर है प्यार को रहने चले ना सो ऐ प्यार का बैठे को सीवे बाद में लड़ो उठे को वेद बाद कुना ओ लुटे यू ओ लुटे यू निको मालूम आरु पूरा बापसे बोलो ओ लुटे ने बोलो तो निया ऐ सीगो अपने काम में ओ बलापसे जरूर ये सिंग लोग डाली विन्यास शीरे प्याये अत्यंत प्याये लोशा लोशा जीवो लक्ष्य बहुत बोसुरा ते ने चनो ये अतिन्य ते ने चनो ते जलों दारी बापसे बलाचिन अबुलुरे नो बलाचिन अबु ऐरो क्लिपी कंजे अंगे कुने बा दुगा भागु प्योद ले सुए तो क्यों ये शुहा अब क्रितो हारे और दुगो दु बलाचिन हारे चामो चनो आलु टी बिदा दी चामे आलु जिनी ตรออารมณ์เย็นนี้แหละถ้าว่าจนทอดิเคเนี่ยพญาเนี่ยปုံตระนตอนนี้สุดตัวหมดที่พญาดิเคเนี่ยใต้ปลายดออมุโกลุอยู่ชิอมุติมัดเนี่ยเป็นมิมิอัตตริโกสุญล้วยอะสวยอัตติชอบมาดูบามิ
atri ko sut sorry philippi khanjin ne ange 6 ma tu ba tu ko tu sut pa lai mimi e bong ko sut le ko bla jin ba tu ha empty lou lai khristo ha tu ko tu empty lou lai ange 5 cha ko le su yesu khrist na shi do sait tbo di tin do nai le ti si cha lo yesu khrist ye sait tbo ga တို့ထမရှိပါတဲ့ခရစ်ရဲ့စိတ်တော်ဆိုတာဘာလို့ကြားလဲယေရှုခရစ်ရဲ့စိတ်တော်ဘောဆိုတာပလာဂျင်ထားတဲ့စိတ်တော်ကိုဆိုလို့လာဖြစ်တယ်ယေရှုခရစ်ရဲ့စိတ်တော်ဆိုပလာဂျင်တဲ့ဒီကနေ့ကျွန်တော်သက်တာထဲမှာယေရှုရဲ့စိတ်တော်ရှိဖို့ဆိုတာဘာလို့ကြားလဲပလာဂျင်ထားတဲ့စိတ်တော်အမတီလောက်ထားတဲ့စိတ်တော်empty လုပ်တယ်ဆိုတာမလွယ်ဘူးเนาะရှိရဲ့သားနဲ့စွန့်လိုက်ရလုပ်နိုင်ရဲ့သားနဲ့မလုပ်နိုင်တော့ကဲ့သို့အားနေတော့သူကဲ့သို့လုပ်နိုင်ခြင်းကိုစွန့်လိုက်ရရှိတဲ့ဘုံကိုစွန့်လိုက်ရခရစ်တော်ကလောကကိုဆင်းလာဖို့သူ့ကိုသူစွန့်ပလိုက်သူ့ရဲ့ဘုံကိုစွန့်လိုက်တာအဲ့ဒါကပါလေယေရှုခရစ်ရဲ့စိတ်တော်ဆိုတာအဲ့ဒါဖြစ်တယ်ဒါကြောင့်မို့ခုနပြောတယ်အဲ့ဒီအိုးထဲကိုစီဖြစ်ဖို့ဆိုတာအဲ့ဒီအိုးဒီဘာဖြစ်နေဖို့ဆိုအိုးဒီလွတ်နေဖို့လိုတယ်တနည်းအားဖြင့်ဗလာကျင်းထားတဲ့အိုးဖြစ်ဖို့လိုတယ်ဒါဆိုရင်တင့်ရဲ့ဝိညာဉ်ထဲမှာရှိတဲ့ဝိညာဉ်တော်တရားရဲ့လှုပ်ဆောင်ခြင်းဒီဘယ်အပေါ်မှာကြမှာအလုတ်လုတ်တယ်လဲဆိုရင်ဗလာကျင်းထားတဲ့အိုးဗလာကျင်းထားတဲ့နှလုံးဗလာကျင်းထားတဲ့စိတ်တဘောရှိတဲ့လူထဲမှာပဲဖြစ်ရလို့လို့ဒါဆိုရင်ဘလာမကျင်းထားဘူးကိုကိုကိုဘလာမကျင်းထားဘူးကိုရဲ့အတ္တပေါ်မှာကိုရဲ့ဇာတိပေါ်မှာကိုရဲ့မာမာနအပေါ်မှာပဲအခြေခံပြီးအသက်ရှင်နေတယ်ဆိုရင်အတွင်းထဲကဝိညာဉ်တော်ရဲ့လှုပ်ရှားခြင်းကိုအစီအတာဖြစ်စေတယ်ညီကောင်မတို့ကျွန်တော်အတွင်းထဲမှာဘလာကျင်းထားဖို့ဒီတိတ်အရေးကြီးတယ်ဝိညာဉ်တော်တရားကအသက်တရားကဖခင်ရဲ့အသက်တကူအစွမ်းကကျွန်ုပ်တို့ကိုခန္ဓာထဲကနေကျွန်ုပ်တို့ရဲ့ကိုခန္ဓာသည်ကျွန်ုပ်တို့ရဲ့အသက်တာသည်ဖခင်ရဲ့မေတ္တာစီးထွက်ရာပြွန်တစားဖြစ်ပါတယ်ကျွန်ုပ်တို့ရဲ့အသက်တာသည်ဖခင်ရဲ့အသက်စီးထွက်ရာပြွန်တစားဖြစ်တယ်ကျွန်ုပ်တို့ကိုလက်အင်္ဂါထဲကနေဖခင်ရဲ့အသက်စီးဆင်းပါစေကျွန်တော်တို့ရဲ့အသက်ရှင်ခြင်းထဲကနေဖခင်ရဲ့အသက်ကြီးစီးထွက်ရပြုံဖြစ်ပါစေ။အာမင်။အဲ့တော့ကျွန်တော်တို့အထဲကနေဖခင်စီးထွက်ဖို့အတွက်ကျွန်တို့ရဲ့အသက်တာထဲမှာဖခင်စီးဆင်းလို့မရအောင်ကျွန်တို့ရဲ့အသက်တာကိုအစီအသားဖြစ်စေတဲ့အရာ၃ခုရှိတယ်။အရာ၃ခုရှိတယ်။ပုဂ္ဂိုလ်၃ခုရှိတယ်။ကျွန်တော်တို့ရဲ့အတ္တတာကိုအစီအသားဖြစ်စေတဲ့အကြောင်းအရင်း၃ခုရှိတယ်။၁၊ ၂၊ 3ဆိုတော့နံပါတ်၃အရင်ပြောမယ်။ကျွန်တော်တို့ရဲ့အတ္တတာအဲမှာပိတ်ဆို့စေတဲ့သူဟာနံပါတ်၃ကဘာတူလဲဆိုတော့စာဒမဏဖြစ်တယ်။စာဒမဏကနံပါတ်၃တော့သူကနံပါတ်၁မဟုတ်ဘူး။နံပါတ်၁လည်းမဟုတ်ဘူး။စာဒမဏကပြိုင်လိုက်တာသူကနံပါတ်၃ပဲချိန်ကျွန်တော်တို့အသက်တာထဲမှာပိတ်ဆို့တဲ့အကြောင်းအရင်းကိုပြိုင်လိုက်တာလေပြိုင်ပွဲဝင်လိုက်တာစာရမဏကနံပါတ်၃ပဲချိန်ဒါပေမဲ့ကျွန်တော်ကဖြစ်လိုက်ရင်စာရံပဲပြောတယ်တကယ်တော့စာရမဏကနံပါတ်၃ပဲချိန်သူ့ထက်တော်တဲ့ပုဂ္ဂိုလ်တို့ရှိသူ့ထက်တော်ပြီးသူ့ထက်လင်ပြီးသူ့ထက်ပို့ပြီးပြီးရတဲ့အရာတစ်ခုရှိတယ်နံပါတ်၁ကဘာတူလဲဆိုရင်ကျွန်တို့ရဲ့ဘေးမှာကျွန်တို့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အခြေအနေအကြောင်းတရားနဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေဖြစ်ပတ်ဝန်းကျင်မှာရှိတဲ့အခြေအနေပတ်ဝန်းကျင်မှာရှိနေတဲ့အကြောင်းအရာတွေပတ်ဝန်းကျင်မှာရှိနေတဲ့လူတွေဟာကျွန်တို့ထဲကိုဖရားရဲ့အသက်စီးမထွက်သွားအောင်ကျွန်တို့ကိုအစီအသားဖြစ်စေတဲ့သူတွေဟာနံပါတ်၁ကပတ်ဝန်းကျင်ရဲ့အခြေအနေပဲပဝင်းကျင်ရဲ့အကြောင်းတရားပဲနောက်တစ်ခုပဝင်းကျင်မှာရှိနေတဲ့
chino be papa le ma shi ni de lu de ga number 1 number 3 ga saramana number 2 ga pawin chin ga lu pawin chin ga a che ni pawin chin ga a chao ya number 3 ga bdu phit de le so ro chino do ye ko dai che ma shi ni de chino do ye self mi mi ko mi mi di a pek so nai song do tu phit de ကျွန်တော်တို့ ਨੇ net so ပြိုင်လိုက်တာသူကနံပါတ်3မရပတ်ဝန်းကျင်ကလူတဲ့နံပါတ်1ပဲရအိတ်ဆုတ်ဇေဆုံးတော့သူဟာဘာလုပ်လဲကိုကိုတိုင်ရဲ့အတ္တဖြစ်တယ်ကိုကိုတိုင်ရဲ့မမာနဖြစ်တယ်ကိုကိုတိုင်ရဲ့တစုံတယောက်ဖြစ်ချင်တယ်ငါ့ကိုဘသူများအောက်မေ့ငါ့ကိုဘာမှတ်နေငါ့ကိုများငါကိုများဘလို့ထင်နေကြကျွန်တော်အရင်တုန်းကဆိုရင်ခဏခဏတော့ငါကိုများမအဘူးများမတ်နေလားဆိုတကယ်တော့ငါသာအားရပါလေငါကိုမအဘူးများမတ်နေလားဆိုမျိုးနော်တကယ်တော့ somebody ဖြစ်ချင်တဲ့ဇုံတယောက်ထင်ပေါ်ခြင်းတဲ့အတ္တမမာနပေါ်မှာအခြေခံပြီးအသက်ရှင်နေခြင်းဒီဖယားကကိုယ်အแทးကနေလှောက်ရှားဖို့အတွက်အကြီးကျယ်ဆုံးတော့အခိုင်မာဆုံးတော့ဖယားကိုစီးသားစေတဲ့သူဟာကျွန်ုပ်တို့ရဲ့အတ္တပဲဖြစ်တယ်ကျွန်ုပ်တို့နဲ့နတ်ဆိုးနဲ့ပတ်ဝန်းကျင်နဲ့ပြိုင်လိုက်တာနတ်ဆိုးကနံပါတ်3ပဲချိတ်ကျွန်တို့အတ္တကထိတ်ဆုံးကဥဆောင်ပြီးပေါင်းဝင်သွားပါဝင်သွားပါအတွက်မယ်ဖျားအလုတ်မလုတ်လို့မရအောင်အကြည့်ကျစီတာတဲ့သူကကျွန်တို့ကိုယ်တိုင်ပဲဖြစ်တယ်ဒါကြောင့်မို့ဖျားကဘာပဲပြောလဲဆိုရင်နောက်ဆုံးမှာသူကအဲ့ဒီ prophet မရဲ့ဇနီးကပြောတယ်တားရေတဲ့နောက်ထပ်အိုးတလုံးယူတာပါအိုးလို့ပြောတဲ့အခါအမေတဲ့အိုးလက်မရှိပါအိုးလို့ယူခဲ့အောင်ဟုတားအားဆိုနေအိုးလက်မရှိပါဟုပြန်ပြောတော့စီဒီတန့်လျက်နေ၏အမေအိုးအလွတ်မရှိတော့ဘူးအိုးအလွတ်မရှိတော့ဒါဆိုဘာရှိသေးလဲတခြားအိုးတွေတော့ရှိတယ်ပစ္စည်းထည့်ထားတဲ့အိုးတွေရှိတယ်တခြားအရာတွေထည့်ထားတဲ့အိုးတော့ရှိတယ်စီထည့်ဖို့ဘာမရှိဘူးလားအိုးအလွတ်မရှိတော့တာကျွန်တော်တို့အဲမှာဖျားဖျားစီကလာတဲ့စီကဘယ်တော့မှမတတ်ဘူးရက်တန့်သွားခြင်းမရှိဘူးတေခြင်းကပြန်ရှင်တဲ့နေ့ကစပြီး AD 30ကနေ့က AD 30ကစပြီးတော့မှဖျားရဲ့ကျေးဇူးတော်နဲ့ဖျားရဲ့ဝိညာဉ်တော်ကစီစဉ်နေတာအခုချိန်ဒီစီစဉ်နေအခုချိန်ဒီစီစဉ်နေအဲ့တော့အဲ့ဒီဖျားရဲ့စီစဉ်နေတဲ့အရာဒီစစ်စမပြစီစနေတာဒါပေမဲ့လှတ်တော့ဦးမရှိတော့တဲ့တနေ့စီဝင်ဖို့နေရအလွတ်မရှိတော့တဲ့တနေ့ဖရာအလုံးမလုံးတော့အဲ့တော့ဖရာခင်ကိုတော့စကားပြောပါလို့ပြောပေမဲ့ဖရာစကားမပြောတော့ဘာကြောင့်လဲပြောလို့မရလောက်အောင်ကျွန်တော်အထက်မှာဖြည့်ထားတယ်တခြားသောအရာတွေနဲ့လက်တွေ့မစွန့်ထုတ်ရနေရအလို့မရှိဘူးတခါခါမှကျွန်တော်တို့ကရှေးဟောင်းပြတိုက်ဖြစ်နေတဲ့ကျွန်တော်တို့ရဲ့အတ္တဓာတ်အားလေရှေးဟောင်းပြတိုက်ဆိုတာအခုမျက်မှောက်ခင်မှာလဲဒီပစ္စည်းကအသုံးမဝင်တမဲ့စွန့်လဲမစွန့်ရက်ဘူးတင်းထားတယောက်လာကြည့်တယောက်လာကြည့်တယောက်လာကြည့်နေအဲ့ပစ္စည်းကငိုနေရငိုနေရခက်တာပြောင်းသွားတာကျွန်တော်တို့ကလေတခါကျရင်ပြတိုက်ဖြစ်နေတဲ့ဒီစိတ်ထားသုံးစားလို့မရမှန်းလဲတည်တယ်ဖះယွံမှန်းလဲတည်တယ်နေမပြောနဲ့ငါတည်တယ်နေဆရာလို့ဆရာမလို့ငါ့ကငါတည်တယ်ခက်တာကပြတိုက်လို့ပဲတင်ထားတာပြတ်တယ်လက်တွေ့မစွန့်ထုတ်လက်တွေ့မစွန့်ထုတ်
letwe a pyu pyin ma khan bo letwe ko ma swun thauk chin da bala ko a phit ma khan chin chuno lu ga swa ma swa phaya be pyan le e nga ma le da nga ti ma le lo ko ma le ne ko pyo pi ma nga pyan le eh chuno lu ga ne phaya be le bo lu bi no lu pyan le e nga ma le bu so nga ti le I'm a bionic. New, then Toby Manga, your lend. Legally. Did you see Tolu Miaman Tideno? The met Taint Hatch in Logo, Taint Hara. A son took Makanji. Then the game was son to ye, the gay balam of Chidwell. The gay balam of Chi. Siga, Pi Bilu Mia. Winyan do the yasura, a yellow shani, the yasura, purino, the yasura, a yellow needed, a yepsin needed, a yeshin. Then winyan tema she did, winyan tema she needed, crypto gandhi. No shy junk and biroma. Tenore sick nepet, he would do what the cry, don't touch any, baby. Do winyan tema a low low needed, a shake a whole net. No, the car, the boutalu, boutalu, boutalu. The message near bed, he will not be a jam. Wouldn't him a lonely dad a jar, a baby? A jar, a teeny baby, no? The man, wouldn't they bed him a bed, Payaga, lone, a bidoma? General, let me say, long tema. Look up, near Eugene, baby. The man, General Ruga. Eighty near Eugene, a crypto, who cannot General Ruga. Darcy, that you are not so damn hope. But when you are Lunam Hobiamu, Ninja, La Piave Malena, and Mapione, think on I go and Malaysian Lobo Malena, Pio. Nido, I cannot say to Yad, Mapione. Go on the Buddha, say to Chinidabi. Nido, Mapione, Nindo Sudaga, number ne Naga, number de Patamasu Yadhara, eh, the Nenola. No, me does the sushi. I look at Batamasu Yahara. But ten net. I have seen I look at Batamasu Shinji. Go tema, paya, a low no boot at that. I see that pissy so no to the chatum hole, General Ruben. And anyhow, will let the son to Bosula. A low bin piado na longa shibu lure. Amen. ไอ้นี่สกลงนี่จนเตยโกสะตุ๊กยะเนาะอลွတ်อลွတ်ออมญินโนตุหาบลูเลยอออมญินโนตุหาเลยอลွတ်อลွတ်เปลี่ยนปะดอสันดาชีดอสุจิเตยอ่าที่ออกไลน์เทมมาดิเนาะจอมอร์นิ่งโนไบเบิลออกไลน์เทมมานัมเบอร์ 10 มาดิออมญินโนตุตุอีต่อเฉ่มมาเปลี่ยนปะดอชาพวยตุเมียอโพผิดดิเตมะเปลี่ยนปะดะยุ่ยจนเราตะเก้โกมะชาพวยตะยุ่ย สันดะมันเปลี่ยนปะตะอยู่จนเราแท้มาบาลาไม่ขึ้นเลยแต่ฉันบอกวิญญาณตัวก็ติยะอัตตะแท้มาหลุดชะลาได้คําบ่เปี่ยวซ้องนี่ได้อีอย่างเปี่ยวปอนิ่มหยกต้อได้อีอย่างอกุ่เปี่ยวปอพะยาแท้ท้าได้อีอย่างอกุ่เปี่ยวคันซาตะเกินเราเราแท้มาไม่ใช่ดาหมูใช่ได้นิ่มหยกนี่ดาพะยาไม่แท้ท้าดาหมูแท้ท้าได้กวยเปี่ยวนี่ดามีแค่เปี่ยวพุ่งผิดนี่ดา อีกคนมาดูเอริคามาตนเราสิทธิ์ในโลกเนเปแท้มาตนเราอติญญังก็พญาโกเปลี่ยนสวาชาพูลาได้คําวิญญาณแท้มาရှိတဲ့พญาอัตตะจตนเราสิทธิ์ในโลกตะคู่ลงว่าอัตตะเนี่ยย้อนออกไปได้คําวิญญาณก็เลยพญาရဲ့อัตตะဖြစ်သွားจตนเราสิทธิ์ในโลกดิเลยพญาရဲ့อัตตะเนี่ยပြည့်วิญญาณมาพญาเนี่ยย้อนออกจริงๆพญาวิญญาณดิพญาရဲ့ ไปสายาဖြစ်သွားပြီစိတ်နှလုံးဒီဖျားရဲ့ပိုက်ဆိုင်ရာဖြစ်သွားပြီနောက်ဆုံးကျွန်တော်တို့ရဲ့ကိုယ်ခန္ဓာသေတတ်တဲ့ဖောက်ပြန်တတ်တဲ့ကိုယ်ခန္ဓာတော်မှာတဲ့ရှင်စီတဲ့ခန္ဓာဖြစ်သွားနောက်ဆုံးကျွန်တော်တို့ရဲ့ဒီလက်ရှိဒီကိုယ်ခန္ဓာတော်မှာမဖြစ်သွားမလဲရှင်ချင်းဖြစ်သွားဖျားရဲ့အတ္တနဲ့ဖြည့်ခါရဝိညာဉ်ဖြစ်သွားအရှင်လက်လက်ဝိညာဉ်ဖြစ်သွားတာနော် Tapia Luna, no? Ah, any Pia agency, Jabuni Jabuqua.
จาบุนี่จาเบกว่าญาติเปียวนี่ล่ะอะลุตองยะนี่แต่แม้ไม่เข้าหูเนาะไอ้เท่มาพยาก็อเมยะอัตติตอยาสิอเมยะอัตติตอยาทุกๆพยากัดแท้ไปไล่ถ้าจังหมดดิกนี่จนอัตตาแท้มาเก้งหุ่นนี่เนี่ยวิญญ์ตอมาตะเส้นพยาอีโซอีอัตติจนพวกสิทธิ์ลงดากะแลโซอีอัตติผิดล่ะ နောက်ဆုံးကျွန်တော်ဤကိုခန္ဓာဒီလေဖရာကြီးဇိုးဤအသက်နဲ့ပြည့်တဲ့ကိုခန္ဓာဖြစ်သွားအာမင်ဂျေဇုတဲ့နဲ့ရောက်တဲ့ပုံမှာဖရာကြီးဂျေဇုရဲ့နေသက်ခြင်းရှိပါစေအာမင်